Hello, ma'am. မင်္ဂလာပါ Computer Business Online Class ကနေကြိုဆိုပါရစေ။ဒီနေ့ကတော့ဆရာတို့ရဲ့ Day 3နေပေါ့နော်။ဆရာတို့ဒီနေ့ Day 3မှာဘာတွေသင်ကြားမလဲဆိုတဲ့အခါကျတော့ဆရာတို့ Microsoft Word ဆိုတဲ့ software ကိုသုံးပြီးတော့လက်တွေ့စာတွေရိုက်ကြည့်မယ်။ပြီးတော့အဲ့ဒီစာတွေကိုဆရာတို့ဖြတ်ကြည့်ကြမယ်။ Okay ဖြတ်ကြည့်ကြမယ်။ဆရာတို့ပြီးလို့ရှိရင် Sub byte တစ် byte ရိုက်ကြည့်မယ်။ Sub byte တစ် byte ကနေနောက်တစ် byte ကိုဆရာတို့ပူးကြည့်ကြမယ်။ပြီးလို့ရှိရင်ဆရာတို့ကနေပြီးတော့အဲ့ဒီစာရွက်ကိုသိမ့်ပုံသိမ့်နီးย้ายပြီးသားစာရွက်ကိုပြန်ဖွင့်နီးသိမ့်ပြီးသားစာရွက်တွေကိုတခြားနာမည်ပြောင်းပြီးတော့နာမည်နောက်တစ်မျိုးပြောင်းပြီးသိမ့်နီးအစရှိတဲ့အကြောင်းအရာတွေကိုဆရာတို့ဒီနေ့သင်သွားမှာဖြစ်ပါတယ်ဆိုတော့ဆရာတို့ကြည့်လိုက်ရအောင်ဆရာတို့ဒီကွန်ပျူတာပေါ်ကိုရောက်ပြီးကွန်ပျူတာရဲ့ desktop screen ကိုမြင်နေရပြီဆရာတို့ Microsoft Word ဆိုတဲ့ software ကိုဖွင့်မယ် software ကိုဖွင့်တဲ့အခါမှာတင်တဲ့သင်တန်းသားအနေနဲ့ရခင်ကဖွင့်တက်တာလဲဖြင်ဖြစ်လိမ့်မယ်မဖွင့်တက်ပြတဲ့လူလဲပါရင်ပါလိမ့်မယ်ဒါပေမဲ့အကုန်လုံးနားလည်ဖို့လိုတဲ့အတွက်ဖွင့်ပုံဖွင့်နည်းကနေစပြီးတော့ပြောပြလိုက်ပါမယ်။ဖွင့်မယ်ဆိုလို့ရှိရင်ဆရာတို့ကဒီကွန်ပျူတာပေါ်မှာ Microsoft Word ဆိုတဲ့ software ပေါ့နော်။အခုလိုမျိုး shortcut ကလေးတွေရှိတယ်ဆိုရင်အဲ့ဒီ Microsoft Word ဆိုတဲ့ icon ကိုဆရာတို့က double click နှိပ်ပြီးတော့လည်းဖွင့်လို့ရပါတယ်။နောက်တနည်းကျတော့ဆရာတို့ဒီ step menu ထဲမှာရှာပြီးတော့အခုလို Word 2016ဆိုတဲ့ဟာလေးကိုဆရာတို့နှိပ်ပြီးတော့ဖွင့်မယ်ဆိုလို့ရှိရင်လည်းဖွင့်လို့ရပါတယ်။နောက်တနည်းပြောပါမယ်။အဲ့ဒီနေရာကျတော့ဒီမှာ type here to search ဆိုတာရှိပါတယ်အဲ့ဒီမှာဆရာတို့က click ရှာပါမယ် click ရှာပြီးတော့ word war လို့ရိုက်လိုက်မယ်ဒါဆိုလို့ရှိရင်လဲ war 2016ဆိုတဲ့ software လေးကပေါ်နေလိမ့်မယ်အဲကိုသုံးတဲ့ဟိုဟာပေါ်မူတည်ပြီးတော့ပေါ့နော်2013လည်းဖြစ်မယ်16လည်းဖြစ်မယ်19လည်းဖြစ်မယ်အဲ့ဒါလေးကိုဆရာတို့ကနှိပ်ပြီးတော့ဖွင့်လိုက်လို့ရတယ် okay ဆရာနောက်ဆုံးတနည်းကိုပြပါမယ်အဲ့ဒါကကြတော့ keyboard ကနေ window key ရဲ့ R key ရဲ့ကိုတွဲပြီးတော့နှိပ်လိုက်ပါပြီးလို့ရှိရင်ဒီမှာ RAM ဘောက်လေးကြာလာမယ်အဲ့ဒီ RAM ဘောက်မှာ WIN WIN WORD WAR လို့ရိုက်လိုက်ပါ WIN WAR လို့ရိုက်ပြီးရင် enter ခောက်လိုက်ရတယ် OK ကိုနှိပ်လိုက်ရတယ်ဒါဆိုလို့ရှိလို့ရှိရင်ဒီမှာဒီ WAR ဆိုတဲ့ software လေးပွင့်သွားပြီ2013 maybe 2016 and also maybe 2019 okay အဲ့လိုပွင့်လာပြီဆိုတဲ့အခါမှာဆရာတို့ကဒီမှာ blank document ဆိုတာရှိတယ်အဲ့ဒီ blank document လေးကိုဆရာတို့ကနှိပ်ပြီးတော့ဖွင့်လိုက်ရအောင်ဒါဆိုလို့ရှိရင်ဒါ Microsoft ကဖွင့်နည်းတွေဖြစ်ပါတယ်ဟုတ်စာရိုက်လို့ရပြီပေါ့နော်စာရိုက်လို့ရပြီဒီမှာစာရိုက်ကြည့်မယ် ASDM space spacebar ကိုနှိပ်မယ် JKL semicolon okay ဒီလိုရိုက်လိုက်မယ်ဒါဆရာတို့စာရိုက်လိုက်တာပဲဆရာတို့စာကြောင်းနောက်တစ်ကြောင်းကိုကူးရှင်တယ်ဆိုလို့ရှိရင် under ခောက်မယ်စာကြောင်းနောက်တစ်ကြောင်းကိုမကူးဆိုလို့ရှိရင်ဆရာတို့က under ခောက်เสียမလို့ဒီတိုင်းဆက်ပြီးတော့ရိုက်သွားလို့ရတယ်ဒီနေရာမှာဆရာရဲ့နာမည်ကိုရိုက်မယ် okay I will type my name ဆရာရဲ့နာမည်ကိုရိုက်မယ် okay ဆရာတို့နောက်တစ်ကြောင်းဆင်းကျင်တယ်ဆိုလို့ရှိရင်လည်း under ထပ်ခောက်မယ် under ဆိုတာဆရာတို့ဘာလုပ်တာလဲဆိုတော့စာကြောင်းကိုစာကြောင်းကို line ကူးလိုက် line ကူးလိုတဲ့အခါမှာတစ်ကြောင်းကနေတစ်ကြောင်းနောက်တစ်ကြောင်းကိုနောက်တစ် line ကူးလိုတဲ့အခါမှာ if you want to enter a new line you can use the enter key ကိုဆရာတို့သုံးလို့ရတယ်ဆိုတဲ့အခါကျတော့ဆရာတို့ enter ဆိုတာတီးသွားပြီเนาะပြီးတဲ့အခါမှာဆရာတို့ကနေပြီးတော့ဒီဖြတ်တဲ့ခလုတ်နှစ်ခုဖြစ်တဲ့ backspace နဲ့ delete အကြောင်းကိုဆရာဆက်ပြီးတင်ပါမယ်ဆိုတော့ဆရာတို့ backspace ဆိုတာကိုဆက်တင်ပါမယ် backspace ကိုမသိခင်မှာဆရာတို့ဒီကွန်ပျူတာမှာမြင်နေရတယ်မိတ်တုံမိတ်တုံကလေးနဲ့တွေ့လာမသိဘူးဒီနားလေးမှာပါမိတ်တုံမိတ်တုံလေးနဲ့ okay အဲ့ဒါလေးကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ဒါလေးကိုကာဆာလို့ခေါ်တယ်အဲ့ဒီကာဆာရဲ့ကာဆာဆိုတာကိုသိရမယ်ဒီမှာအိုင်ပုံစံလေးပေါ်နေတယ်အဲ့ဒါကလည်း pointer မျိုးစားတစ်ခုပဲသူ့ကိုကြတော့ဆရာတို့က i bin pointer လို့ခေါ်တယ် i b i n bin i bin b o i n t e r pointer i bin pointer လို့ခေါ်တယ်နော်ဆိုတဲ့အခါကျတော့ဆရာတို့ backspace ကိုသုံးမယ်ဆိုလို့ရှိရင် backspace ကဘလို့စာတွေကိုဖြတ်တာလဲဆိုတော့အခုမိတ်တုံပေါ်နေတဲ့ cursor လေးရဲ့ direction ဆရာတို့ပြောမယ်ဆိုရင် left side ပေါ့နော် left side ဘယ်ဘက်ရှမ်းမှာရှိတဲ့စာတွေကိုဖြတ်တာပါဆရာ backspace တစ်ချိန်နှိပ်လိုက်မယ် t ဆိုတဲ့စာလုံးလေးကပြတ်သွားမယ်နောက်တစ်ချိန်နှိပ်မယ် e စာလုံးလေးပြတ်သွားမယ်ဆိုတော့ဒါ backspace ဆိုတာဒီလိုဖြတ်တာဆရာတို့ကနေပြီးတော့ဒီမှာ zaw ဆိုမှာ z ကိုဖြတ်ရှင်းနေဆိုရင်ဒီ z နဲ့ a နဲ့ကြားမှာ click ချလိုက်ပြီးလို့ရှိရင် backspace ကိုနှိပ်ပြီးတော့ဖြတ်လိုက်ဒါ backspace ကိုသုံးတာ backspace ဆိုတာမိတ်တုံပေါ်နေတဲ့ဆရာနောက်တစ်ခါဆိုမိတ်တုံလို့မပြောတော့ဘူးเนาะအဲ့ဒါ cursor လို့မှတ်ထားမယ်အဲ့ဒီ cursor ရဲ့ left side မှာရှိတဲ့စာတွေကိုဆရာတို့ကဖြတ်ပေးတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီနေရာမှာမင်းနိုင်တဲ့ right side မှာရှိတဲ့စာတွေကိုဆိုလို့ရှိရင်ဟောဘယ်လိုလုပ်မှာလဲ right side မှာရှိတဲ့စာတွေဆိုလို့ရှိရင်တော့ဆရာတို့ကနေပြီးတော့ delete key ကိုသုံးရပါမယ် okay ဆရာတို့ delete key ကိုသုံးရပါမယ်
โต้งไหมกีบออกมาดิลิคีสุดาด้วยเนาะแบ็กสเปียร์ดีเบะดีเบะดีเบะแบ็กสเปียร์เป็นนาเลมาเนาะอ๋อเนี่ยสองทูเลมาเว้ยเสียรู้ไอ้ดิลิสุดากีเลียวในไลน์ไหมในไลน์ดอเอสุดาซาลงเลยเจ็ดตัวถ้าดิลิสุดาดิลิสุดาจะรอดีกาซายดีกาซายเนี่ยเบชมาชีเดไรซ์ไซมาชีเดซาเรียวพี่เบียร์พี่เดแบ็กสเปียร์สุดากาซายเลฟไซมาชีเดซาเรียวเสียรู้พี่เบียร์พี่บาร์ก็น่าเลยเลยแม่ลูกเนี่ยเสียรู้สาเรียวพี่จะตัวบีสาเรียวลูกพี่มาเลยสุราตีตัวบีโอเคแล้วสาเรียวพี่นี่ตีตัวบีสายนี่เลยเสียรู้ตีตัวบีสุดท้ายข้าจะรอเสียนี่บีรอดีมาเราต้องคู่บาดเต็นเสียชีเดเลยสุดท้ายข้าจะรอกีบออกมาเสียรู้ T A B T A P สุดท้ายคลอสชีเดเลย C A B S caps arrow sticky law cap law สุดท้ายสาลงชีเดเลย S H I F T ship สุดท้ายสาลงชีเดเลยไอ้ที่คลอสต้องคู่จังโอ้เต็มไปตัวมาพี่บาร์TAB depth ဆိုတဲ့ခလုတ်ကဆရာတို့ပါလို့တာလဲဆိုတဲ့ခါကြတော့ဆရာတို့ကနေပြီးတော့စာရိုက်တဲ့အခါမှာစာလုံးတစ်လုံးနဲ့တစ်လုံးကိုဆရာတို့စာစုတစ်စုနဲ့တစ်စုကို maybe word or phrase စာလုံးလည်းဖြစ်နိုင်တယ်စကားစုလည်းဖြစ်နိုင်တယ်အဲ့ဒီစာလုံးနဲ့စကားစုတွေကိုဆရာတို့ကနေပြီးတော့တစ်လုံးနဲ့တစ်လုံးစာလုံးတစ်လုံးနဲ့တစ်လုံးနဲ့ကိုဆရာတို့ကနေပြီးတော့လက်မဝက်လက်မဝက်တလက်မရဲ့ထက်ဝက်ကိုလက်မဝက်လို့ပြောတာနော်လက်မဝက်အကွာအဝေးစီဆရာတို့ရှားလို့တဲ့အခါမှာသုံးတာဖြစ်ပါတယ်ဆိုတော့ဆရာရိုက်ပြမယ်ဒီမှာYOUTH youth ပြီးတော့ဆရာဒီတိုင်းစပေးပါးကိုနှိပ်မယ်ဆိုလို့ရှိရင် तू อ่ะစပေးပါးကိုနှိပ်လို့ရှိရင်တိတိလေးတစိမ့်စာလေးပဲ तू อ่ะရွေ့သွားတယ်โอเคဆရာစပေးပါးကိုမသုံးဘူး तू ကိုလက်မဝက်ရွေ့သွားရှင်တယ်ဆိုလို့ရှိရင် TAB tap ဆိုတဲ့ club ကိုနှိပ်လိုက်ဒါဆိုလို့ရှိရင် तू อ่ะလက်မဝက်ရွေ့သွားလိမ့်မယ်တစ်ခါနှိပ်ရင်တစ်ခါရွေ့မယ်နှစ်ခါနှိပ်ရင်နှစ်ခါရွေ့မယ်โอเคဆိုတဲ့အခါကျတော့ဆရာဒီမှာ computer လို့ရိုက်နေတယ်ယူကွန်ပျူတာပြီးတဲ့အခါမှာဆရာ tab ကိုတစ်ခါနှိပ်မယ် tab ကိုတစ်ခါနှိပ်လိုက်ပြီးတော့ဆရာအတန်တွဲဆိုတာကိုတစ်ခါရိုက်မယ်နော်ဒါဒီမှာနားလည်အောင်လို့နောက်တစ်ချိန်ထပ်ပြမယ်ဆရာအဲ A ဆိုတဲ့စာလုံးလေးကိုရေးလိုက်တယ်ပြီးတဲ့အခါကျတော့ဆရာ space bar လေးကိုပုတ်တယ်ဆိုဒီတိုင်းလေးပဲနည်းနည်းလေးပဲသူကတစိမ့်စာလေးနဲ့ရှာမှာဆရာ TAB tab ကိုနှိပ်လိုက်မယ် tab ကိုနှိပ်လိုက်တော့ဆရာတို့ဒီမှာဒါတလက်မှရှိတယ်ရပေါ်ကြည့်မယ်နော်တလက်မရဲ့ဒီမှာတဝက်တီတီကိုဆရာတို့ကိုပိုင်းပေးသွားတယ်နောက်တစ်ခါနှိပ်လို့ရှိရင်လက်မဝက်နှစ်ခါဆိုတော့တလက်မဖြစ်သွားမှာဟောဒီမှာတလက်မကွာဝေးဖြစ်သွားတယ်အဲ့ဒါကိုပြောတာနော်ဆရာနောက်တစ်ခါတက်ပြီးတော့ဒီမှာ tab ကိုနှိပ်လိုက်တယ်လက်မဝက်ယူတယ်နှစ်ခါနှိပ်လိုက်ရင်တလက်မစာယူမယ် ABC ကြိုက်လိုက်ပြီဒါ AB tab ဆိုတာအဲ့ဒါမျိုးကိုသုံးတာနားလည်လားမသိဘူး Okay ဟုတ်ပြီနော်နားလည်တယ်နားလည်တယ်ဆိုလို့ရှိရင်ဆရာတို့ဆက်သွားမယ်ဆိုလို့ရှိရင်ဆရာတို့အဲ့ဒီ depth ရဲ့အောက်မှာဘာရှိလဲဆိုတော့ caps law ဆိုတာရှိတယ် cap law cap law ကကြတော့ဘာလုပ်တာလဲဆိုတော့စာလုံးအကြီးကြီးပဲရိုက်ရှင်လို့ရှိရင်ဆရာတို့ caps law ကိုသုံးတယ်ဥပမာအဖြစ်ဆရာတို့ကဒီတိုင်းရိုက်တယ်ဆိုလို့ရှိရင် ASDF JKL semicolon QWERT POIUY နော် Z A ပြီးလို့ရှိရင် ZXCB full stop comma MNV MNV လို့ရိုက်မယ်။ Okay ။ဆိုတဲ့အခါကျတော့ဒါဆရာတို့ဒီလိုလေးရိုက်တာပေါ့။ဒါပုံမှန်အဖြစ်ဆိုလို့ရှိရင်စာလုံးတွေအကုန်လုံးက तू က lower case letter အနေနဲ့ပဲပေါ်တယ်။ဆရာတို့ lower case လို့ခေါ်တယ်နော်။ lower case letter လို့လည်းခေါ်တယ် small letter လို့လည်းခေါ်တယ်။ဆရာတို့က caps lock ဆိုတဲ့ key လေးကိုနှိပ်ပြီးတော့ဖွင့်မယ်ဆိုလို့ရှိရင်လည်း all the letter will be capital နော်။ A B C D E F G like that. Okay ။ဆိုတော့ဆရာတို့က caps lock ဆိုတာဘာလို့လုပ်တာလဲဆိုတော့စာလုံးတွေရောအကုန်လုံးအကောင်လုံးရိုက်တဲ့များစာလုံးတွေအကောင်လုံး capital ကြီးပဲရိုက်ရှင်နေဆိုရင်အဲ့ဒီ caps lock ဆိုတဲ့ key လေးကိုနှိပ်ပြီးတော့ဖွင့်ထားပြီးတော့ဆရာတို့ရိုက်ရမှာဖြစ်တယ် caps lock ဆိုတဲ့ key လေးကိုနှိပ်ကြည့်လိုက်ပါအဲ့မှာမီးလုံးလေးလင်းသွားတယ်နော် keyboard မှာတွေ့လိမ့်မယ် laptop ပဲဖြစ်ဖြစ် desktop ပဲဖြစ်ဖြစ်မီးလေးလင်းသွားတယ်တွေ့လားဟမ်ဟုတ်ပြီဆိုတော့ဆရာတို့နောက်တစ်ခုသွားမယ်နောက်တစ်ခုကဘာလဲဆိုတော့ shift key shift shift ဆိုတဲ့ key အဲ့ဒီ shift key ကကြတော့ဘာလုပ်တာလဲဆိုတော့ဆရာတို့ကအစစာလုံးတစ်လုံးနဲ့ကိုကြီးချင်သုံးတယ်ဥပမာအဖြစ်ဒီမှာဆိုလို့ရှိရင်ဆရာ car car လို့ရိုက်လိုက်တယ် sorry caps lock လေးကိုမလိုတော့ဘူးဆိုရင်ပြန်ပိတ်မယ် car car လို့ရိုက်လိုက်တယ်နော်ဒါဆိုလို့ရှိရင်ဆရာတို့ကဒီလို car လို့ရိုက်လိုက်တယ်ဒါတစ်လုံးနဲ့အဲတစ်လုံးနဲ့ပဲဆရာတို့ကကြီးချင်တာcaps lock ကြီးဖွင့်လိုက်မယ်ဆိုအကုန်လုံးကြီးသွားမယ်အဲ့လိုခါမျိုးမှာဆရာ c တလုံးနဲ့ပဲကြီးရှင်တယ် ship ဆိုတဲ့ key လေးကိုဖွင့်ထားမယ်ပြီးတော့ c ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ ar car လို့ရိုက်လိုက်နောက်တစ်ခုအဲဆရာတို့ဘာရိုက်ရှင်လဲဆိုတဲ့ခါကျတော့ vegetable ဆိုတဲ့ဟာလေးကိုရိုက်ရှင်တယ်
VGTA VLE vegetable no VGTA VLE vegetable. I think something is wrong. Okay, let me check. Okay, VGTA vegetable. Okay.အဲ့ဒီကကြတော့ဇီရိုဒီမှာ vegetable ကိုရေးလိုက်တယ်။ဒါမျိုးတွေဇီရိုရေးလို့ရတယ်။ဥပမာအပြင် M1KY monkey ပေါ့သဘောတရားပေါ့နော်။အဲ့ဒါမှာဇီရိုက wine တစ်လုံးနဲ့ကိုကြီးရှင်နေဆိုရင်လည်း ship ကိုဖိထားပြီးတော့ wine ကိုနှိပ်လိုက်လို့ရှိရင်ဒါမျိုးလေးရတယ်။ဆိုတော့ဇီရိုကဒါ ship key ကိုအသုံးပြုပုံအသုံးပြုနည်းကိုဆရာရှင်းပြလိုက်တာဖြစ်ပါတယ်။ဆိုတော့ဆရာပြန်ပြီးတော့ review လုပ်ပါမယ်။ backspace Backspace ဆိုတာဘာလို့တာလဲဆရာတို့ကာဆာရဲ့ left side မှာရှိတဲ့စာတွေကိုဖြတ်မယ်ဆိုရင်ဆရာတို့ backspace ကိုသုံးလဲ delete delete ကကြတော့ဆရာတို့ကာဆာရဲ့ဟုတ်တယ် right side မှာရှိတဲ့စာတွေကိုဆရာတို့ဖြတ်မယ်ဆိုလို့ရှိရင်သုံးတာဖြစ်ပါတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ under ကကြဘာလို့ကိုသုံးတာလဲဟုတ်တယ် under ကကြတော့ဆရာတို့ line တစ် line ရှားရှင်တဲ့အခါမှာ if you want to move the next line you can use the under key under key ကိုဆရာတို့သုံးရတာဖြစ်ပါတယ်ကဲဟုတ်ပြီ tab kb tab ဆိုတဲ့အားလေးရော tab ကကြတော့ဆရာတို့စာလုံးတွေစာလုံးတို့မဟုတ်စာစုတွေစကားစုတွေကိုဆရာတို့စာလုံးတွေကိုလက်မဝက်လက်မဝက်စီရှားခြင်းတဲ့အခါမှာ tab key ကိုသုံးတယ်ဟုတ်တယ်နော်နောက်စာလုံးတွေအကုန်လုံးအကြီးကြီးပဲရိုက်ခြင်းတယ်ဆိုလို့ရှိရင်ဘာသုံးရလဲ caps lock ကိုသုံးရတယ်ဟုတ်တယ်ဆရာတို့နောက်တစ်ခုကကြတော့ shift key shift key ကကြတော့ဆရာတို့ကအစားစာလုံးတစ်လုံးနဲ့ဒါမှမဟုတ်ဆရာတို့ကိုကြီးရှင်တဲ့စာလုံးတစ်လုံးနဲ့ကိုကြီးရှင်တဲ့အခါမှာ shift ဆိုတာကိုသုံးရတယ် shift key ဆိုတာ if you want to make capital letter to your desired word you can use the shift key လို့ဆရာတို့အင်္ဂလိပ်လိုပြောလို့ရတယ် okay ဆိုတဲ့အခါကျတော့ဆရာတို့ဒါ shift key အသုံးပြုပုံ caps lock အသုံးပြုပုံ tab key အသုံးပြုပုံ backspace delete enter ဒါတွေအကုန်လုံးကိုတည်သွားပြီဖြစ်ပါတယ်ဆိုတဲ့အခါကျတော့ဆရာတို့ဒီစာရွက်ကလေးကိုဒါတိမ့်မယ်ပေါ့နော်ဆရာတို့တိမ့်မယ်ဆိုလို့ရှိရင်ဘလို့တိမ့်လဲဆိုတော့ဒီမှာမနေ့ကတင်ခဲ့တဲ့ဒီ menu bar ရဲ့ find text ဆိုတာလေးကိုသွားမယ် single clip ပဲနော် find text ဆိုတာလေးကိုသွားပြီးလို့ရှိရင်ဆရာတို့ဒီမှာ save save ဆိုတာကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာ this pc ဆိုတာကိုရွေးမယ် this pc ဆိုတာကိုရွေးပြီးလို့ရှိရင်ဆရာတို့ကတိမ့်ရှင်တဲ့နေရာရွေးပေါ့နော် desktop ပေါ်မှာတိမ့်ပါလားdocument မှာတိမ့်ပါလားစသဖြင့်ဆရာတို့ရှိတယ်ပေါ့ဆရာ desktop ကိုရွေးလိုက်မယ် desktop ကိုရွေးလိုက်ပြီးတော့ဆရာကနေပြီးတော့ desktop မှာဆရာတိမ့်မယ်ဒီနေ့က day 3ဖြစ်တဲ့အတွက်ဆရာ day 3လို့နာမည်ပေးလိုက်မယ်ပြီးရင် save ဆိုတာနှိပ်လိုက်မယ်ဟောဒါဆိုလို့ရှိရင်ဆရာဒီ file လေးကို save ပြီးသွားပါပြီအနေပြီးတော့ဖိုင်လေးကို save ပြီးသွားပြီဆရာတို့ဒီနေ့သင်ခန်းစာအစမှာဆရာရှင်းပြခဲ့သလိုပဲဖိုင် save နီးပါမယ် save ပြီးသားဖိုင်ကိုနာမည်အသစ်နဲ့ save တယ်ဆိုတာပါမယ်အဲ့ဒီအကြောင်းလေးကိုအခုလောက်ကြမယ်ဆရာတို့ဖိုင်တက်ကိုသွားမယ်ဖိုင်တက်ထဲကဆရာ save app ဆိုတာလေးကိုရွေးမယ်ရွေးပြီးတဲ့အခါမှာဆရာတို့ကနေပြီးတော့ desktop ကိုပဲရွေးမယ် desktop ကိုပဲရွေးမယ်ဆရာတို့ကိုကြိုက်တာရွေးလို့ရရယ်เนาะဆရာတို့ကဒီမှာဖိုင်တစ်ဖိုင်ကိုအခုရိုက်ပြီးသွားပြီဆရာတို့က day 3ဆိုတဲ့ file နဲ့မပေးရှင်ဘူးတခြားနာမည်တစ်ခုနဲ့ဆရာတို့ပေးရှင်တယ်ပေးရှင်တယ်ဆိုလို့ရှိရင်လည်းဆရာတို့ရတယ်ဥပမာအဖြစ် you computer တန်တွဲရတော့ ycd လို့ပေးလိုက်မယ်ပြီးတော့ save လုပ်လိုက်မယ်ဒါဆိုရင် ycd ဆိုပြီးတော့ဆရာတို့နာမည်ပေးလိုက်ပြီဆိုရင်ဒီမှာကြည့်လိုက်ပါအောင်ဆရာတို့ day 3ဆိုတဲ့ file လေးတစ်ခုရမယ် ycd ဆိုတဲ့ file လေးနှစ်ခုရမယ်နော်တော့ဆရာတို့ဒါ save နဲ့ save ကွာရှားပုံပဲ save ဆိုတာဆရာတို့ first time save တဲ့အခါမှာ save ကိုသုံးတယ်second time ဒုတိယတစ်ကြိမ်ဆေးတဲ့အခါမှာဆရာတို့ကစာရီပါတယ်ဒီမှာပြင်လိုက်ပြီပေါ့နော် save ပြီးလို့ save တယ်ဆိုလို့ရှိရင်နာမည်အစ်စ်နဲ့နောက်ထပ်တစ်ဖိုင်မလို့ရှင်ဘူးဆိုရင် save save ကိုပဲထပ်နေရမှာဖြစ်ပါတယ်အကယ်၍ကိုကနေပြီးတော့နောက်ထပ်နာမည်အစ်စ်နဲ့ဖိုင်တစ်ဖိုင်အဖြစ်လို့ရှင်တယ်ဖိုင်တက်တက်အကွဲအဖြစ်ဖိုင်ခွဲအဖြစ်လို့ရှင်တယ်ဆိုလို့ရှိရင်တော့ save apps ကိုရွေးပေးရမှာဖြစ်ပါတယ်တော်တော်ပြီးသွားပြီပေါ့နော်ဆရာတို့နောက်တစ်ခုဒီနေ့ရဲ့ lesson objective တစ်ခု lesson objective တစ်ခုအနေနဲ့ဆရာတို့အဲပိတ်ထားတဲ့ point တွေကိုဆရာတို့တင်ထားပြီးသား point တွေကိုပြန်ဖွင့်ပြီးဆိုတဲ့အကြောင်းကိုသွားကြမယ်ဆရာတို့ point ကိုသွားမယ် point ကိုသွားပြီးတော့ဆရာ open ဆိုတာလေးကိုနှိပ်မယ် open open ဆိုတာဖွင့်တာပဲလွယ်လေးပဲဟုတ်ပြီနော် open ဆိုတာလေးကိုဆရာဖွင့်မယ်အခုဆရာတို့ဖွင့်ထားတာ ycd ဆရာ day 3ဆိုတာလေးကိုဖွင့်မယ်ဟုတ် day 3ဆိုတာလေးဆရာတို့ပွင့်သွားပြီဒါဘာလို့တာလဲဆိုတော့ဆရာတို့တင်ထားပြီးသား file တွေကိုဆရာတို့ကနေပြီးတော့ဒါ
ထိန်းထားပြီးသား file တွေကိုဆရာတို့ကနေပြီးတော့ဒါပြန်ဖွင့်တာဖြစ်ပါတယ်ဆရာတို့ဒီမှာ file လေးက2 file ဖြစ်သွားပြီဒီအောက်မှာကြည့်လိုက်ပါတော့ဒါတို့ဒီမှာ day 3ဆိုတာရဲ့ ycd ရဲ့ ycd ဆိုရင် monkey ရဲ့နောက်မှာဒီစာလေးတွေပါတယ်မတူเนาะ day 3ရဲ့နောက်မှာဆိုလို့ရှင်အဲ့ဒီစာလေးတွေမပါဘူးဘာဖြစ်လဲဆိုတော့ဒီစာလေးကကျွန်တော်ဆရာတို့ကနေပြီးတော့နာမည်အစ်စ်ပေးပြီးမှဆက်ရိုက်တာဖြစ်တယ်โอเคဆိုလို့ရှိရင်ဆရာနောက်ဆုံးတစ်ခုသင်ပါမယ်နောက်ဆုံးတစ်ခုကတော့ဗာလဲဆိုတဲ့အခါကျတော့ဆရာတို့ဒီစာရွက်ကိုပိတ်နီးနဲ့ဒီ software တွေကထွက်နီးဆိုတဲ့အကြောင်းအရာပေါ့နော် software တွေကထွက်နီးရတော့မနေ့ကပဲသင်ပြီးသားဖြစ်ပါတယ်ဒီစာရွက်ကိုပိတ်မယ်ဆိုလို့ရှိရင်တော့ဆရာတို့ကနေပြီးတော့ဝဲသွားမယ် find tab ကိုသွားပြီးတော့ဆရာတို့ကဒီ close ဆိုတာကိုနှိပ်လိုက်ရတယ်close เนาะ close ဆိုတာကိုနှိပ်လိုက်ရင်ပိတ်သွားပြီဒီမှာဆိုလို့ရှိရင်ဆရာတို့စာ YCD ဆိုတဲ့နာမည်နဲ့စာအစ်စ်ရိုက်ထားတာဖြစ်တဲ့အတွက် save အောင်ပါလားလို့မေးတယ် save မယ်ဆိုရင် save ကိုရွေးမယ်မ save ဘူးဆိုရင် don't save လို့နှိပ်မယ်အကယ်၍ကိုကစာရိုက်เสียရရှိသေးတယ်မှားပြီးနှိပ်မိတာဆိုရင် cancel ကိုနှိပ်မယ်ဆရာ save လိုက်မယ်ပြီးသွားပြီဒီစာရွက်ကလေးကိုလည်းပိတ်လိုက်မယ်ဒီစာရွက်ကလေးကိုမကြည့်ရှင်တော့ဘူးဆရာ find tab ကိုသွားတယ်သွားပြီးတော့ close ဆိုတာကိုနှိပ်လိုက်တယ် okay အဲ့ဆိုလို့ရှိရင်ဒီစာရွက်ကလေးပိတ်သွားပြီ။ဒါစာရွက်တွေကိုပဲဆရာတို့ပိတ်လိုက်တာ။ဒီ software တစ်ခုလုံးကိုဆရာတို့ပိတ်လိုက်တာလားဆိုတော့မဟုတ်ဘူး။ဒီ software တစ်ခုလုံးကိုပိတ်မယ်ဆိုလို့ရှိရင်ကြတော့ဆရာတို့ကနေပြီးတော့ဒီမှာ close ဆိုတဲ့ button လေးကိုသွားနှိပ်ပြီးတော့မှဆရာတို့ပိတ်ရမှာဖြစ်ပါတယ်။မနေ့ကပြောခဲ့တယ်နော်။ဒီ check shake button လေးကိုဆရာတို့သွားပြီးတော့နှိပ်ရတယ်။ဆိုရှင်နှိပ်လိုက်တော့မယ်ဒီ close ဆိုတဲ့ button ကိုဟောဒါဆိုလို့ရှိရင်ဒီ software တစ်ခုလုံးကိုဒါပိတ်လိုက်တာဖြစ်ပါတယ်ဆိုတော့မြည်သည့် software ကိုဖွင့်သည်ဖြစ်စေဆရာတို့က software တွေကိုအပြီးပိုင်းပိတ်ရှင်နေဆိုရင်အဲ့ဒီ close ဆိုတဲ့ button လေးကိုနှိပ်ပြီးတော့ပိတ်လို့ရပါတယ် shortcut အနေနဲ့ဆိုလို့ရှိရင်တော့မှတ်ထားပါတော့ဆရာတို့ keyboard ကနေ alt key ရဲ့ f4 ရဲ့နှိပ်လိုက်မယ်ဆိုရင်ဆရာတို့ဖွင့်ထားတဲ့ software တိုင်းကိုပိတ်လို့ရပါတယ်ဒါကတော့အလွယ်နည်းပါတော့ဆရာတို့ဒီနေ့တော့ဒီလောက်နဲ့တန်းအောင်ဆရာဒီနေ့ပြောပြခဲ့တဲ့သင်ခန်းစာရဲ့အကြောင်းအရာတွေကိုအားလုံးသူနားလည်နိုင်မယ်လို့ထင်ပါတယ်။ကျေးဇူးတင်ပါတယ်။